မြန်မာလုပ်ငန်းရှင်တွေနိုင်ငံတကာကားစည်းကွက်ထဲမှာဝင်ရောက်ရှင်ပြိုင်နိုင်မှုကခုချိန်တည်းကပေါင်းစည်းဖို့လိုအပ်နေပြီလို့စီးပွားကူးသန်းဝန်ကြီးကြံပေးရာရှိကပြောဆိုလိုက်ပါတယ်။ဦးတိုက်စင်ကပေးပို့ထားတာပါ။အာဆီယံစီးပွားရေးအတိုင်ဝန်ရတဲ့ဘောတူညီချက်အရအာဆီယံဒေတာရဲနိုင်ငံတွေကြားမှာလာမယ့်2015ခုနှစ်ကြာရင်လွတ်လပ်စွာကုန်သွယ်မှုကိုဘောတူညီထားပြီးဖြစ်ပါတယ်။ဒါဟာအာဆီယံဒေတာရဲနိုင်ငံတွေကထုတ်ကုန်တွေနဲ့ပြည်တွင်းထုတ်ကုန်တွေကြားမှာရှင်ပြိုင်မှုရှိလာမှာဖြစ်လို့ပြည်တွင်းလုပ်ငန်းရှင်တွေပေါင်းစည်းဖို့လိုနေပြီလို့စီးပွားကူတန်းဝန်ကြီးတန်ပေးရာရှိကတတိပေးပြောဆိုလိုက်တာပါ။အခုက Global Supply Chain လေးကိုဝင်လာပြီးဆိုရင်လုပ်ငန်းသူအချင်းချင်းပေါင်းတဲ့အဆင့်ကနံပါတ်1လို့အခုလုပ်ငန်းသူချင်းပေါင်းနိုင်တဲ့အဆင့်ကိုကနည်းနည်းအားနည်းနေတာတော့ကျွန်တော်ပြောချင်တာကပါလဲရှိတယ်နော်။ဒီမှာကျွန်တော်ချဲ့စူပါရေးလုပ်ငန်းရှင်တွေအားလုံးက mindset ပြောင်းသွားတာနော်။ကိုယ် data တွင်ကိုယ့်ရဲ့ domestic market လောက်ပဲဥမတည်တော့ဟိုဘာဖြစ်ရမလဲဆိုရင်မကြကင်မှလည်း AAC ပေါ့နော်စစ်တော်လာစတာပေါ့နော်။သူကဘာလို့မဆိုရင်လုပ်ငန်းတိုင်းလုပ်ငန်းတိုင်းမှာကျွန်တော်ပြောတာကနားထုတ်လို့လုပ်ငန်းမဲ့လုပ်တာဖြစ်ဖြစ်ဝင်ဆောင်မှုလုပ်ငန်းဖြစ်ဖြစ်သူကဘာလို့မဆိုရင် internationalization ကိုဖန်ပေါ့တဲ့မို့။ကိုယ့်လုပ်ငန်းကကိုယ့်ပြည်တွင်းစည်းကတ်တယ်ကိုဒီခုနကပြော ASEANအမကွေးနေဝနေတကယ်အခြေဆုံး market ကြီးတွေဘယ်လိုထိုးထောက်ဝင်ချမလဲဒါဟာအရေးကြီးတာဘာလို့ရမလဲဆိုရင်လုပ်ငန်းရှင်တိုင်းလုပ်ငန်းရှင်တိုင်းကကိုယ့်လုပ်ငန်းတွေပြမပေါင်းအောင်အဲ့လိုပေါင်းနိုင်မှအရင်းနှီးလည်းပုံရမယ်ဒီပညာလည်းပုံရမယ်ပို့တိုးတက်အောင် information access ပို့ရမယ်ပြည်တွင်းထုတ်ကုန်တွေအနေနဲ့ပြည်ပနဲ့ရှင်ပြိုင်ဖို့ကငွေကြေးအရင်းနှီးအပါအဝင်ဒီပညာအခက်အခဲပြဿနာတွေရှိနေပါတယ်လို့ကုန်သက်ဆက်မှုတင်ကြောဒုတိယဥက္ကဋ္ဌကပြောပါတယ်အခုဖွင့်လဲဖွင့်လိုက်ကောပြည်ပနဲ့မရှင်နိုင်ဘူးလက်ရည်ရမတူတော့ဘူးဖြစ်တာပါဟိုလက်ရည်ရမတူတော့ဒီလက်ရည်ကိုကိုတက်အောင်တော့တော်တော်လေးကိုလှုပ်ရမယ်လှုပ်ရတဲ့အချိန်မှာလဲငွေကြေးကလည်းအများကြီးလိုပါတယ် capital ကလိုပါတယ် capital ကိုဟိုပို့ပေးနိုင်မဲ့ဒီ venture capital လေးဒီ collateral တချို့ကလည်းဟိုပေါင်နှံမှုမရှိရင်တော်လေးခက်ပါတယ်ဟိုဒါဓာလေးတွေကလည်းတော်တော်လေးကိုနိုင်ငံတော်ကလည်းစီမံပေးပြီးတော့ဟိုတခုတနည်းနည်းနဲ့တော့ဟိုကူညီဖို့လည်းအများကြီးလိုပါတယ်ပြည်တွင်းအသေးစားနဲ့လက်စားစီးပွားရေးလုပ်ငန်းတွေအတွက်လိုအပ်တဲ့ငွေကြေးအရင်းနှီးကိုအသေးစားနဲ့အလက်စားစက်မှုလက်မှုဖွံ့ဖြိုးရေးဘဏ်တခုတည်းကတော့ထုတ်ချေးပေးတာဖြစ်လို့လိုအပ်ချက်ကရှိနေပါတယ်ကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ